ပြင်ပတွင်အပိုဆေးဝါခကုန်ကြခဲ့သည့်ဝန်ထမ်းများအတွက်ဆေးကူတာစရိတ်ထောက်ပံ့ကြေးစတင်ပေးမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဆေးကူတာမှုခံယူခဲ့ရတဲ့နိုင်ငံဝန်ထမ်းတွေထဲကပြင်ပမှာဆေးဘူးဝါခတွေအပိုကုန်ကြခဲ့တဲ့ဝန်ထမ်းတွေကိုဆေးကူတာမှုစရိတ်အဖြစ်ထောက်ပံ့ကြေးတွေစတင်ပေးသွားမှာဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနမှတည်ရပါတယ်။နိုင်ငံဝန်ထမ်းတွေ
ထောက်ပံ့ကြေးတွေကိုကျန်းမာရေးဝန်ကြီးဌာနကစတင်ပေးအပ်မဲ့အကြောင်းကိုမွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာနန္ဒဝင်းကအခုလိုပြောပြပါတယ်။အကောင့်သားတွေပြည်လုံးနဲ့ဆိုရင်တို့အပေါ်ကုန်တဲ့ဝေဒီအားလုံးကိုကျွန်တော်ဒီပိုင်းဦးစီးဌာနကမြေမှန်ပြည်နယ်မှာဒုံအုံးပြည်နယ်ပြည်နယ်ရုံးမှာကျွန်တော်ဒီပတ်အတွင်းပြန်ပြန်ဆွေးနွေးပါပါမယ်ခင်ဗျာ။အဲ့ဒီအစီအစဉ်ကလည်းတော့ကျွန်တော်တမန်ရံလို့လုပ်တဲ့အစီအစဉ်မှာဒါမှမဟုတ်မွန်ပြည်နယ်ရောစပြီးတော့တို့ကိုကျွန်တော်ကတို့ရဲ့ကုန်ကြမ်းတွေဒီလိုရှိဖြစ်ပြီးတော့ကျွန်တော်ပြန်ထုတ်ပေးနိုင်ပါခင်ဗျာ။အဲ့ဒါတော့နိုင်ငံကိုပြန်ထုတ်ပြပါဒါတော့အဲ့ဒီစနစ်ကတော့ခေတ်ဆက်ဆက်ရှိနေတာပါ။ဒါ A3152 လို့လို့ခေတ်ဆက်ဆက်တို့ရဆက်ဆက်အိုးအင်္ဂလိပ်ကဒါကြေအဆမ်းထားတဲ့ဒိတ်ကောင်းစင်ပါ။အောက်ပြင်မှာဒါပေမဲ့အတုံးပြူမှုကနေပါတယ်။အတုံးပြူမှုနေပါတယ်။အခုဒီရောက်တော့ကျွန်တော်ဒီထဲအဲကျွန်တော်ကိုကိုလောက်တိုင်းနိုင်ငံရှိတဲ့ချိန်မှာကျွန်တော်ငွေကြေးမှုတော့ကျွန်တော်ဝင်ကြီးရဲ့ငွေကြေးခြင်းနဲ့ဝန်ထမ်းတွေပြန်ပေးရမယ်။ဒီကျွန်တော်ကျမ်းမာရေးဌာနကအပြီးပေါင်းပြီးတော့ကျွန်တော်ဒီတက်ဆန်ကိုပြန်ထုတ်ပေးလာပါ။ဝန်ထမ်းတွေလေ။ဒီတော့ဖေးရုံတက်တဲ့ဒီမှာအတင်းတူမှာဒီလိုဖေးရုံကပြေးနိုင်တဲ့ဟိုဖေးတွေဆိုရင်ကျွန်တော်ပြီးပြီ။မပြေးနိုင်ရင်အပြင်ကဝင်ရတဲ့ဖေးအပေါ်ကုန်မှာပေါ့သူတို့out of pocket သူတို့ရဲ့အိမ်ထဲကနေစိုက်ရတဲ့ဟာတွေကျွန်တော်စမ်းမိုက်ခံတာပြန်ပြီးအဲ့လိုဆရာတို့ရဲ့ check ပါပေါ့ဆရာတို့ရဲ့ check ပါဟိုအောက်က5ဘိန်းအောက်ကိုဆရာသုံးပြပိုင်5ဘိန်းချက်ဆိုတော့ဟိုတင်လာတယ်အဲ့တော့သူတို့ပုံကြမ်းနေတယ်5ဘိန်းအခုဆေးရုံကနေပြေးတာဆေးရုံကနေပြေးတယ်ဆေးပြင်းခုကုန်လာတဲ့ဘက်ကမနက်ဘိန်းတော့ကုန်နေတယ်ဒီ3ဘိန်းကကုန်နေတယ်ဒီ2ဘိန်းချက်ကတော့ကုန်နေတယ်ရှိပါတယ်အဲ့ဒီလာဒီမှာကျွန်တော်ကအဲ့ဒီဟိုလေးရောဟိုတတ်မှတ်တဲ့ဒီနေ့ဒီတတ်မှတ်တာရှိပါတယ်။ငါးဘင်းောက်နေချင်းမှတ်မရဘူးကျွန်တော်ပြန်ထုတ်။အဲ့တော့ငါးဘင်းကလည်းတော်တော်ကြီးဟိုတုံ့နေရပါပြီ။စိတ်ကူတာမှုစရိတ်ထောက်ပံ့ကြေးတွေမွန်ပြည်နယ်မှာအခမ်းအနားနဲ့စတင်ပေးရမှာဖြစ်ပြီးပြင်ပမှာစေဘိုဝါကတွေကုန်ကြခဲ့တဲ့ဥပဒေဝင်တန်းစီပင်ဝင်တန်းတွေအပါအဝင်နိုင်ငံဝင်တန်းကိုဦးကိုစတင်ပေးရသွားမှာဖြစ်တယ်လို့ဆိုပါတယ်။နောက်ပိုင်းတွေမှာစေကူတာမှုခံယူရပြီးအပိုစေဝါကကုန်ကြခဲ့တဲ့ဝင်တန်းတွေအတွက်သူတို့ရဲ့ကုန်ကြခဲ့တဲ့စရိတ်အပေါ်မူတည်ကောင်းစေကူတာမှုစရိတ်ထောက်ပံ့ကြေးတွေကိုထုတ်ယူနိုင်မှာဖြစ်ပြီးကုတရေးဦးစီးဌာနမှာတပတ်အတွင်းထုတ်ယူနိုင်မှာဖြစ်တယ်လို့သိရပါတယ်ရှင်။